အဲ့တော့ကျွန်တော်တို့အနေနဲ့ကပြပဆွဆွပြောဆိုမှုတွေကိုမှစစ်စစ်ကြည့်ပါတယ်ဒီလိုစုံစမ်းစစ်ဆေးတဲ့အခါမှာလူမျိုးတို့အောင်တပ်ဖြတ်မှုတွေကိုတွေ့တယ်လို့ဘာသာရေးအဖိနှိပ်ချုပ်ချယ်မှုတွေမရှိတာပဲလေဒီဒေသမှာရှိနေတဲ့ဘေကလီလူဦးရေတွေရှိနေတဲ့ဗလီဘာသာရေးအဆောက်အဦတွေမော်လဝီဦးရေတွေတိုးတက်များပြားနေခြင်းတို့ကဒါတက်တည်ဖြစ်နေပြနိုင်တဲ့အနေအထားမျိုးဖြစ်ပါတယ်ကြီးအောင်မှာတောင်ထမ်းဆောင်ရရှိတဲ့လုံလေးတပ်ဖွဲ့တောင်ရှိသူတွေအနေနဲ့ကဒီပြမှုကျူးလွန်နေတာလေဒါတွေနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးဖော်ထုတ်နေတာတွေတရားဝင်တိုင်ကြားမှုတက်တည်ခိုင်လုံမှုတွေမှာမူတည်ပြီးတော့ဥပဒေအရထိရောက်စွာအရေးအသိရှိတယ်ဆိုတဲ့အနေအထားကိုလည်းကျွန်တော်တို့တွေ့ရပါတယ်အမျိုးသမီးတွေကိုအာရမပြုရင်လည်းဆိုတာနဲ့ပတ်သက်ပြီးဒီသတင်းတွေဖြစ်ပေါ်နေတယ်အဲ့တော့ဖြစ်တဲ့အတွက်ကြောင့်အမျိုးသမီးတွေကိုနီလန်းမျိုးမျိုးနဲ့တွေ့ဆုံဆွေးနွေးမေးမြန်းတဲ့အခါကျတော့လေဒီနေ့အထိအရေးယူမှုတွေဆက်လက်ဆောင်ရွက်နိုင်တဲ့အထောက်အထားသက်သေတွေမရရှိသေးပါဘူးနေမျိုးမှုတွေနဲ့ဆက်လျင်းပြီးတော့လေတိကျတဲ့သက်သေအထောက်အထားရရှိမှုတွေကိုဆက်လက်ဆောင်ရွက်မှုတွေကကျွန်တော်တို့လုပ်နေတော့ဖြစ်ပါတယ်ဥပဒေမဲ့ဖန်ဆီးမှုတွေညှဉ်းပန်းနှိပ်စက်မှုတွေကိုလည်းကျွန်တော်တို့ကခေါ်ထုတ်ပြီးတော့အရေးယူဆောင်ရွက်ရရှိနေတယ်သို့တော့ကျွန်တော်တို့တစ်ဖက်မှာတွေ့နေတာအခုလိုဆွဆွဲချက်တွေဆိုအခြေအနေတွေကတော့ဆောင်ရွက်မှုတွေနဲ့တခြားစီဖြစ်နေတဲ့ဒီသားလေးဖြစ်ပါတယ်လက်ရှိမောင်တော်ဒေသရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးမှုအခြေအနေကိုတင်ပြလိုပါတယ်တည်င်းမိတယ်လို့တန်တရားရှိတဲ့လူတွေကိုချင်းချောက်တာတပ်ဖြတ်တာတွေဖန်ဆီးဖော်ဆောင်တာတွေပြုလုပ်ရရှိတဲ့အတွက်ကြောင့်တည်ငြိမ်အေးချမ်းရေးကတော့စိုးရိမ်ဖွယ်ရာအခြေအနေဖြစ်ပါတယ်လက်ရှိကျွန်တော်တို့လက်လက်38လက်ရဲစရာတွေကိုတော့သူယူသွားတယ်လက်နဲ့38လက်လက်ရှိချမ်းပါသေးတယ်သူတို့ကမှလုံတနက်တွေရှိနေပါသေးတယ်ဒါတွေဟာဒေသခံတိုင်းရင်းသားတွေပဲအင်မတန်စိုးရိမ်စရာကောင်းတဲ့အနေအထားဖြစ်နေတယ်ဆိုတာလည်းတွေ့ရှိရမှာဖြစ်ပါတယ်ရရတဲ့ရေးချမ်းရေးလုံခြုံရေးဒေသတွင်းမှာရှိတဲ့ပြည်သူလူထုအားလုံးစိတ်ချလုံခြုံစွာနေထိုင်သွားလာနိုင်မှုအတွက်အခြေယူရမယ့်အနေအထားမျိုးလည်းရှိပါတယ်လက်ရှိအနေအထားမှာတော့ကျွန်တော်တို့ National Verification Card တွေကိုအစိုးရကထုတ်ပေးနေပါပြီဒါတွေကိုထုတ်ပေးတဲ့ဟာရည်ရွယ်ချက်ကိုလည်းသူကနားမလည်ကြဘူး1982ခုနှစ်အဲ့ဥပဒေနဲ့အညီနိုင်ငံသားပြုခွင့်ရသူဒါတွေဟုတ်ဟုတ်စစ်စစ်နိုင်မှုထုတ်ပေးနေပါလေဆိုတော့ကျွန်တော်တို့ရရှင်းပြများတာလည်းရှိတယ်ဒီစကားပြကင်ထားတဲ့အတွက်ကြောင့်စစ်စစ်နေတဲ့ကာလအတွင်းမှာမြန်မာနိုင်ငံမှာနေထိုင်တဲ့သူဖြစ်ပါတယ်ဆိုပြီးတော့အသိအမှတ်ပြုခွင့်ရရှိစီမှုဖြစ်တယ်ဆိုတော့သူတို့ရှင်းပြပြရပါတယ်နိုင်ငံသားဖြစ်ခွင့်အချက်အလက်တွေပြည့်စုံတယ်ဆိုလို့ရှိရင်သူတို့မှာဖြစ်ခွင့်ရှိမယ်မပြည့်စုံရင်တော့ဖြစ်ခွင့်မရှိဘူးပေါ့တကယ်လို့အဲ့နိုင်ငံသားဖြစ်ခွင့်ရှိလို့ဆိုလို့ရှိရင်လည်းအဲ့နိုင်ငံသားဖြစ်မှာပေါ့နိုင်ငံသားဖြစ်ခွင့်မရှိသူတွေကတော့နိုင်ငံတကာရဲ့အကူအညီနဲ့အစီအစဉ်တစ်ခုရှိတာကိုကျွန်တော်တို့ဆောင်ရမယ့်အနေအထားမျိုးဖြစ်ပါတယ်ဆိုတော့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့လူဦးရေပေါက်ကွဲမှုကကျွန်တော်တို့အိန္ဒိယနိုင်ငံတွေအတွက်ကဒါ challenge တစ်ခုဖြစ်နေတယ်ဆိုတော့ကျွန်တော်တို့သုံးသပ်တွေ့ရှိရပါတယ်2016ခုနှစ်အောက်တိုဘာလဖြစ်စဉ်မှာအနောက်မီဒီယာတွေကနေပြီးတော့အကြမ်းဖက်သမားတွေအနေနဲ့ရက်ဆက်စွာလက်တော့ပြန်ဝယ်ရှိတယ်ဆိုတဲ့အရေးသားတစ်ခုကျွန်တော်တို့သတိထားဖတ်မိပါတယ်ဒီအရေးသားတွေဘယ်လိုရည်ညွှန်းနေတယ်လဲဆိုတော့လည်းကျွန်တော်တို့စဉ်းစားအောင်အခြေအနေဖြစ်ပါတယ်ပြီးတော့အဲ့ဒီအရေးသားပြီးတဲ့နောက်ပိုင်းမှာနေအိမ်မြှုပ်မှုဖြစ်ပါတယ်တစ်ချိန်တည်းနဲ့တိုင်နေတဲ့မှာ HRW က Google ကနေပုံနေပြီးတော့တက်မတော်ကမြှုပ်နေပါပဲဆိုပြီးတော့ဆွဆွဲမှုတွေတက်လာတယ်ICG ကဒီလိုရက်စက်မှုတွေဆက်လုပ်နေမယ်ဆိုလို့ရှိရင်ပေါင်းချမ်းသူအစ်စ်ထွက်ပေါ်လာနိုင်မယ်ဆိုတော့နမိတ်ပြရေးသားမှုတွေကျွန်တော်တို့လေ့လာတွေ့ရှိရပါတယ်ဒီချက်တွေဟာကျွန်တော်တို့ရခိုင်ဒေသနေပြည်လုံခြုံရေးအတွက်အင်မတန်တည်ထားရမယ့်အချက်တွေလို့ကျွန်တော်အနေနဲ့တင်ပြလာပါတယ်တမတော်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာဆောင်ရွက်နေတဲ့စစ်စင်ရေးဟာအကဲဆန့်ခံတဲ့ပဋိပက္ခနယ်မြေတစ်ခုကိုလုံခြုံမှုရှိတဲ့ပတ်ဝန်းကျင်တရက်အနေနဲ့ပြန်လည်အကောင့်ထဲပေါ်နိုင်ဖို့အတွက်ဒေသနာအစစ်တည်ငြိမ်မှုထိန်းသိမ်းရေးစစ်စင်ရေး stability operation ကိုအဆင့်လိုက်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒီလိုဆောင်ရွက်တဲ့ဆိုတဲ့နေရာမှာကျွန်တော်တို့အနေနဲ့ legitimacy ပေါ့ဥပဒေအရလိုအပ်တဲ့အတိုင်းအတာလောက်ပဲကျွန်တော်တို့ဆောင်ရွက်ရတာဖြစ်ပါတယ် necessity လိုအပ်တဲ့လောက်ပဲဆောင်ရွက်ရတာဖြစ်ပါတယ်ပြည်မှုအတိမ်အနက်နဲ့အချိုးကြီးစွာ proportionality အချိုးကြီးအောင်ရေးယူဆောင်ရွက်ရတယ်နေနေတာစီတက်ဖြစ်တဲ့နေရာမှာအသုံးပြုတဲ့လူလက်နဲ့အင်အားကြီးနှောက်ရှိအောင်ကျွန်တော်တို့လုပ်ရပါတယ်use of force and firearms ဒါတွေကိုကျွန်တော်တို့ကတည်ဆဲဥပဒေတွေအပြည်ပြည်ဆိုင်ရာလူ့ခွင့်ရေးကြေညာစာတမ်းတွေနဲ့ပြည်ပြည်ဆိုင်ရာလူမှုဂရုဏာဥပဒေတွေကို
လေးလာပြီးတော့မှကျွန်တော်တို့ဆောင်ရွက်ရတာပဲဖြစ်ပါတယ်လက်ရှိကျွန်တော်ခုနတင်ပြခဲ့သလိုအကြမ်းဖက်သမားတွေလက်ထက်မှာလူတော်တဲ့နဲ့39လက်အပြင်ဒုတနတ်တွေနောက် RSO ဖွဲ့ရတယ်ပြီးတော့လက်လက်ခဲရမ်းတွေရှိနေတယ်ပြီးတော့လုံခြုံရေးတပ်ဖွဲ့တွေကိုလည်းကူညီတဲ့သူတွေကိုတပ်ဖြတ်တာတွေဖမ်းဆီးတာတွေရှိနေတယ်လို့ရဲစခန်းတွေကိုထပ်မံပြီးတော့တိုက်ခိုက်ဖို့ဆိုတဲ့တည်င်းတွေကလည်းရရှိထားတာဖြစ်ပါတယ်တမတော်နေနဲ့နေမီဒေသတည်ငြိမ်အေးချမ်းမှုပေါ်မှာမူတည်ပြီးတော့ခုနကတင်ပြခဲ့တဲ့ stability operation ကိုအစစ်အစစ်ပြီးစိတ်ရှော့ချပြီးတော့ဆောင်ရွက်ခဲ့ပါတယ်အော်တိုဘာလ20ရက်နေ့ရဲ့နောက်ပိုင်းမှာလုပ်ခဲ့တဲ့စတင်ခဲ့တဲ့ဒီ stability operation ဟာ January လ1ရက်နေ့ကနေစပြီးတော့ stage 2 level ကိုကျွန်တော်တို့ရှော့ချခဲ့ပါတယ်နေမီတည်ငြိမ်ရေးတရားဥပဒေစိုးမိုးရေးဒေသကွန်မြူနတီလုပ်ငန်းတွေကိုကောင်းမွန်စွာဆောင်ရွက်နိုင်ဖို့အတွက်အစိုးရအဖွဲ့အစည်းရန်ရာများနဲ့စာတင်ကျောင်းဆေးရုံလူထုအထောက်အကူပြုလုပ်ငန်းတွေပုံမှန်လက်ပတ်နိုင်မှုအတွက်ရဲတပ်ဖွဲ့မြို့တော်အချုပ်ရေးပိုင်းဆိုင်ရာတာဝန်ရှိသူတွေကအဓိကဆောင်ရွက်လျက်ရှိပါတယ်။တပ်မတော်အနေနဲ့ဝိုင်းရံပေးလျက်ရှိပါတယ်။ခုလက်ရှိအနေအထားမှာဒီနေ့အကြောင်းအထိုက်အလျောက်ရရှိနေဖြစ်တဲ့အတွက်ကြောင့်ဖေဖော်ဝါရီလ1ရက်နေ့ကနေစပြီးတော့ရခိုင်ပြည်နယ်ရဲ့ stability operation ကိုရပ်ဆိုင်းလိုက်ပါတယ်။လူတို့တာဝန်ကိုပြည်ထောင်ဌာနကပဲလက်ရှိတာဝန်ဆောင်ရွက်ရှိပါတယ်။မိမိတို့ကဝန်ရံစောင့်ရှောက်ပြီးရှိကြောင်းကိုကျွန်တော်တို့တင်ပြလိုပါတယ်။အဲ့ဒီဒီတန်တမာနေကုလသမဂ္ဂအဖွဲ့အစည်းတွေပြည်တွင်းပြည်ပသတင်းမီဒီယာတွေ INGO တွေနဲ့လူမှုအဖွဲ့အစည်းတွေကိုလွတ်လပ်စွာတောင်းလာနိုင်မှုအတွက်ကူညီဆောင်ရွက်ခွင့်ပေးထားပါတယ်။ကျွန်တော်တို့လက်ရှိပြုလုပ်ခဲ့တဲ့ stability operation ကာလတစ်လျှောက်အစိုးရအဖွဲ့နဲ့တပ်မတော်သတင်းမှန်ထုတ်ပြန်ရေးအဖွဲ့ကလည်းဒီအခြေအနေနဲ့ပတ်သက်ပြီးတော့အချိန်နဲ့တပြေးညီကျွန်တော်တို့သတင်းထုတ်ပြန်ပေးတဲ့ရှိကြောင်းကိုလည်းတင်ပြလိုပါတယ်။အဲ့ဒီဒီခုနကျွန်တော်တင်ပြခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးအေဝင်းဦးစီးတဲ့လူမျိုးရေးတပ်ဖွဲ့ဝင်တွေရဲ့နယ်မြေရှင်းလင်းဆောင်ရွက်မှုမှာလူ့ခွင့်ချိုးဖောက်မှုတွေရှိသလားဥပဒေနဲ့မညီတဲ့ဖြစ်စဉ်ဖြစ်တွေရှိမလားဆိုတော့စစ်ဆေးနိုင်မှုတွေဖေဖော်ဝါရီလ9ရက်နေ့ကကျွန်တော်တို့စုံစမ်းစစ်ဆေးရေးအဖွဲ့တွားရောက်နေရှိပါတယ်စုံစမ်းစစ်ဆေးနေစေဖြစ်ပါတယ်တတိယမီဒီယာတွေကပေါ်ပြထားတဲ့ပြည်မှုတွေကိုကျူးလွန်တယ်လို့ကျွန်တော်တို့စစ်ဆေးပေါ်ပေါက်မယ်ဆိုလို့ရှိရင်ထုတ်ပြန်ထားတဲ့ဥပဒေတွေက၎င်းစစ်စည်းကမ်းရ၎င်းထိရောက်ပြင်းထန်စွာကျွန်တော်တို့အရေးယူဆောင်ရွက်သွားမှာလည်းဖြစ်ပါတယ်